Hello, everybody. Today we're going to learn nouns. Okay. So shall we learn together with me about nouns? So this is the objectives. Now what are we going to learn today? So we are going to learn the nouns. And then what can you do at the end of the lessons? You will be able to classify 4 different types of nouns. Okay. ဒီနေ့ကတစ်ချက်တို့က nouns အကြောင်းလေးပါနော် nouns က၄မျိုးရှိအဲ့တော့ nouns ၄မျိုးပါပါတယ်လေပေါ့နော်အရင်ဆုံးချင်းတစ်ချက်တို့ဒီက grammar လေ့လာပုံစံနဲ့တစ်ချက်တို့သိရမှာပါဒါလေးကအကျမ်းပြင်းလို့ပေါ့နော်ဒါလေးကိုသိအောင်ရှင်းတော့ eight parts of speech ဆိုတာကတတတို့မျိုးတို့ဒါလေးနာမည်လေးတွေသိရအောင်တစ်ချက်ကပြောပြမယ်နော်အဲ့တော့ဒါတို့ဒီမျိုးကိုတစ်ချက်ကကလေးလေးလို့မထင်ဘူးဘာလို့လဲဆိုတော့2တန်း3တန်း4တန်းဒါကလေးလုံးထင်တတမျိုးကအရေးကြီးသွားနော်ကြီးသွားမှာဆိုတဲ့ခါကျဒါလေးတွေကအခြေခံနဲ့သိနေရတယ်ပေါ့နော်အဲ့တော့ဒီချက်တန်းကြီးသွားပြီဆိုလို့ရှိရင်တတမျိုးတို့ကိုဒါညမေးလိုက်တယ်ညပြောလိုက်တယ်အော်ဒါ eight parts of speech ပါလားဆိုတော့ကိုသိပေါ့နော်ဒါပြောပြနော်အဲ့တော့ eight parts of speech ကဘာလေးတွေလဲဆိုရင် nouns နော်Number 2ကကြတော့ pronouns Number 3ကကြတော့ verbs Number 4ကကြတော့ adjective Number 5ကကြတော့ adverbs Number 6ကကြတော့ preposition Number 7ကကြတော့ conjunction Number 8က interjection နော် noun ဆိုတာကတခြားတို့ကဒီမြန်မာလိုဆိုရင် noun လို့ပြောနော်အဲ့တော့ဒီမှာဆိုလို့ရှိရင် pronouns ကကြတော့ဗာလဲဆိုရင်သူကနာမ်စားနော် number 3ကကြတော့ verb ဆိုတာကကရိယာလေး number 4ကကြတော့ adjective ဆိုတာကကြတော့သူကမြန်မာလိုဆိုလို့ရှိရင်အဲစကားလုံးလေးတွေကသဘောနဲ့ဆုံးတဲ့စကားလုံးလေးတွေပေါ့တို့ကြောင့်နာမဝိသေသနာပေါ့နော်အဲ့ဒါကခဏထားလိုက်ပေါ့နော်ဒါလေးကိုသိသွားအောင်လို့ပြန်ပြောပြမယ်နော် eight parts of speech ကပါလဲ nouns pronouns verbs adjectives adverbs prepositions conjunctions interjections ဒါလေးတွေရတယ်တတရမျိုးတို့ကဒါလေးနာမည်လေးကိုခေါ်တတ်ပြီဆိုလို့ရှိရင်ရပါတော့နောက်ကြတော့မှဒါကိုအတန်းကြီးရောမှာနော်မျိုးအတန်းကြီးရောမှာဒါတွေကိုအသေးစိတ်သိလာနော်အဲ့တော့ဒီလောက်သိပြီဆိုရင်ရချေတို့ lesson သွားကြဒီက nouns အကြောင်းလေးနော် nouns အကြောင်းဆိုတော့တခြားတို့ကဒီမှာဆိုလို့ရှိရင် what are nouns အဲ့ nouns တွေကဘာလဲနော် nouns တွေကဘာလဲဒီမှာဆိုလို့ရှိရင်အဖြေလေးတစ်ခါလေးပြပြပေးထားတာနော်အရင်စဉ်းစားစရာမလို nouns are the names of the people animals places and things nouns တွေကတခြားတို့က people ဆိုတာကလူတွေနော်လူတွေဆိုလို့ရှိရင်လူတွေကဘယ်သူတွေလဲဘယ်သူတွေပါ child နော်ကျောင်းသားဆိုလို့ရှိရင် students ယောက်ျားလေးဆိုရင် boys မိန်းကလေးဆိုရင် girls နော်ပြီးတော့ဆိုရှင်ဖေဖေတွေမမေတွေကိုကိုတွေမမတွေဒါလည်းပါteacher နော်ဆရာမကျောင်းသား students နော်ပြီးတော့ဘာတွေသိခဲ့လို့ဆိုရင်စဉ်းစားပြီးတော့ပို့ပါမယ်ပြောကြည့်လိုက်နော်အဲဆိုလို့ရှိရင်ဘယ်သူတွေပါလဲ doctors engineers nurse နော်အဲ့လိုမျိုးဟာတွေလည်းပါနော်ဒါဆိုလို့ရှိရင် teacher နာမည်ဆိုလို့ရှိရင်ဒါ teacher နာမည်နော် teacher ဝင်းနော် teacher ဝင်းအဲ့လိုမျိုးတသားမီးတို့နာမည်တွေလည်းဒါလူနာမည်တွေပဲအဲ့တော့လူတွေဆိုလို့ရှိရင် nouns နော် animals ဆိုတာကကြတော့ဘာလဲဆိုရင်တိရစ္ဆာန်တွေပေါ့တိရစ္ဆာန်တွေဆိုလို့ရှိရင်ကောင်လေးတွေနာမည်လေးတွေသိတယ်မလားဒီမှာမွေးတယ်ဆိုလို့ရှိရင် dogs cats နော်ဒီပါဆိုလို့ရှိရင်နောက်ထပ်ပါကောင်လေးရှိနေတယ် rabbits နော်ပြီးရင် mouse အများကြီးပဲရှိတယ်နော်ပြီးရင် places နေရာလေးတွေကဘာနေရာလေးတွေလဲတသားတို့မျိုးတို့အခုနေတာကဘယ်နေရာမှာနေလဲအိမ်မှာနေတယ်ဆိုလို့ရှိရင်အိမ်ကိုဘယ်လိုခေါ်လဲ house တသားမျိုးကကျောင်းမသွားကြဘူးပါသွားတယ်ကျောင်းကို English လိုဘယ်လိုခေါ်လဲ school နော် school အဲ့တော့ house school နောက်ထပ်ဘာတွေသိသေးလဲစဉ်းစားပြီးတော့လေကိုယ်ကနေပြောကြည့်ပါလားဆေးရုံဆိုလို့ရှိရင်ဘယ်လိုခေါ်လဲ hospital နော် hospital ဒါဆိုလို့ရှိရင်ရုပ်ရှင်ရုံဆိုလို့ရှိရင်ဘယ်လိုခေါ်လဲ cinema အဲ့လိုမျိုးဟာလေးတွေကိုနေရာလို့ပြောနော်အများကြီးရှိတယ်နော်ဒါက
အကြမ်းဖျင်းလေးသိရအောင်ပြောပြပေးတာ things အရာဝတ္ထုတွေကပေါ့အရာဝတ္ထုတွေကဘာတွေရှိလဲကိုယ့်ရဲ့အခုထိုင်နေတဲ့ဘေးနားမှာကြည့်လိုက်တွေ့ရတဲ့အရာတွေအကုန်လုံးကဒါအရာဝတ္ထုတွေအဲ့ဒါလေးကို English လိုနာမည်ပြောတတ်လားအခုဆိုလို့ရှိရင်ဖုန်းတွေ့ရတယ်ဆိုလို့ရှိရင်ဖုန်းနော်ဖုန်း TV ကြည့်ရဲဆိုလို့ရှိရင် TV အရှိမစောက်တွေခဲတဲ့နေရှိလားစောက်ဆိုလို့ရှိရင် books ခဲတယ်ဆိုလို့ရှိရင် pencils အဲ့ဒါကအိမ်ကိုရဲ့ဒီအရှိမရှိတဲ့အရာတွေကလည်းဒါ things အရာဝတ္ထုနော်ဒါဆိုလို့ရှိရင် What are nouns? Nouns are the names of the people, animals, places, and things. Now the copy as What are nouns? Nouns are the names of the people, animals, places, and things. Not in the area. Let us now take a good person. Or teacher got only no? Names of the people ကဘာလေးတွေလဲဒီမှာ1 2 3 4 5 5ခုရှိအဲ့တော့ဒီမှာဆိုရင်သူကဘာတူလဲ is she a nurse or doctor nurse မလား doctor ဆရာဝန်เนาะဆရာဝန်ဆိုလို့ရှိရင်ဘယ်လိုခေါ်လဲ doctor เนาะကဲဒီမှာကြောက်တင်ပုံးကြီးနဲ့เนาะတင်ပုံးနဲ့ဒီမှာပဲအဲ့လဲကင်ရတယ်တုပ်လေးလဲကင်ရတယ်ဆိုတဲ့ခါကျဘာတူလဲ teacher เนาะ teacher ဒါဆိုရင်တရားကြော်ပြီးတော့ဒီဘက်ကိုသွားလိုက်တယ်ဒါဆိုလို့ရှိရင်သူကဗာလဲကောင်းမလေးကို English လိုပြောခေါ်တယ် girl เนาะ girl ဒါဆိုရင်သူကရော is she or is he a boy ညာเนาะသူကကြတော့ကောင်းလေး boy เนาะဒီမှာတက်ကြီးတွေကလည်းအမြင့်ကြီးပဲเนาะသူကဒီမှာတက်ကြီးကထောက်ထားလိုက်တယ်ဆိုတဲ့အခါကျတော့ဒီလူကြီးကိုဘယ်လိုခေါ်လဲသူကြတော့စီးပွားရေးပညာရှင်လို့ခေါ်မလားဒီပုံမီတွေပိုင်းမှာလုပ်တဲ့ director လို့ခေါ်မလား president လို့ခေါ်မလား principal လို့ခေါ်မလားဘယ်လိုခေါ်မလဲသူကြတော့ဒီတိုက်ကြီးတွေရဲ့ပိုင်ရှင်ဆိုလို့ရှိရင် image လို့ခေါ်ပါowner เนาะ owner အဲ့တော့ဒီမှာဆိုရင် teacher နဲ့တူတူ matching လုပ်ကြတယ်ဒါကကြောက်လေဆရာကအတန်းထဲမှာဆိုလို့ရှိရင်ကျောင်းသားတွေပုံလေးတွေပြရတယ်စာလေးတွေမြည်တယ်ပြီးတော့ပြီဆိုလို့ရှိရင်ဒီလိုမျိုး drawing လုပ်ခိုင်းတယ်ပေါ့နော်အဲ့တော့ဆရာကစကားပြောနေတဲ့အချိန်မှာလည်းတသားမီးကိုကစက်ခွင်လေးကိုကြည့်ပြီးတော့လိုက်ပြီးတော့ matching လုပ်ကြည့်လိုက်ပါပြီးသွားပြီဆိုလို့ရှိရင်ဆရာနဲ့တူပြန်လုပ်ကြည့်လိုက်တဲ့အခါကျတော့မှန်လားမှားလားဆိုတာကိုစစ်ကြည့်လိုက်နော်ဒါဆိုလို့ရှိရင်ပြန်ပြောပြမယ်သူက doctor သူကကြတော့ teacher သူကကြတော့ owner ပိုင်ရှင်ပေါ့နော်သူကကြတော့ boy သူကကြတော့ girl နော်အဲ့တော့ဒီမှာ number 1 2 3 4 5 5လုံးရှိတယ် number 1လေးကမဖတ်တတ်တဲ့ကလေးလည်းပြစားတာတော့နော်ဖတ်တတ်တဲ့ကလေးကလည်းတခါတည်းမာချေလုံးပြောနေတော့မချင်ပုပတ်တော့ကိုစက်ကွန်မှာဆွဲသွားကြည့်စီနော် boy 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 ဆိုတော့ဘယ်လိုဖြစ်မလဲယောက်ျားလေးဆိုတော့ဒီမှာနော်မှန်သွားလားမှန်သွားတယ်ဆိုလို့ရှိရင်တမတ်ညတော့ကွာနော် girl နော် number 2ကကြတော့ girl girl နော်ကောင်မလေးဆိုတော့ဘယ်လိုသွားမလဲကောင်မလေးကဒီမှာနော်မှန်လားဟိုကတာကိုမှန်တယ်တမတ်ရသွားပြီနှစ်မှတ်ရသွားပြီအဲ့လိုမျိုးလေးဟိုကြည့်နော်ကဲ number 3လေးကတော့ဗာလေးပြင်မယ်ဒီချက်ပေါင်းပေးမယ် OWNER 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 ဆိုတော့ပဲပြချာလေးဖြစ်နေတယ်ဒီမှာပါရှင်နော်မှန်ပါလားရှင်မှန်တော့ပေါ့နော်ကျွန်မအဖြေပြောပြလိုက်ပြီနော်number 4လေးကရောဗာလေးဖြစ်မယ် TEACHER teacher ဆိုတော့ teacher ဘယ်နားမှာတော့ teacher ကဘယ်မှာပါရှင်မှန်ပါလားရှင် number 5တခုပဲကျန်တော့တယ်တော့ number 5ကဘာလေးဖြစ်မလဲ doctor နော်doctor ကလိုက်ပေါင်းကြည့်ပါဦး DOCTOR doctor နော်doctor ကိုလည်းခြိုင်းလိုက်ပြီနော်မှန်ဆိုလို့ရှိရင်ချယ်တို့ကဒါစာပညာနဲ့မှာဆိုဒါဒီချက်ပင်တဲ့အတိုင်းပဲเนาะပြန်ပြီးတော့ share လုပ်ပေးအဲ့လိုမျိုးလေးမချင်လို့ရတယ်เนาะဘာကြတော့ခုနကတခြားဒီလိုမျိုးလေးဘာလေးတွေလဲဆိုတော့မှတ်မိအောင်ဆိုပြီးတော့လုပ်ခိုင်းเนาะအဲ့ဆိုလို့ရှိရင်ချယ်နောက်တစ်ခုသွားမယ်ရှင်
နောက်တစ်ခုကကြတော့ဒီမှာ names of the people ရဲ့ခုနကလူတွေပြန်ပြောပြနော် names of the people ကဘာတွေလဲ number 1က doctor number 2က teacher number 3က owner number 4က teacher ဝင်နော် teacher ဝင်ဆိုတာတစ်ချက်နာမည်ပြောနော်အဲ့တော့ခုနကရှင်းပြခဲ့သလိုပဲလူတွေရဲ့နာမည်တွေဒါတွေဆိုလို့ရှိရင်ဒါ names of the people တွေနော်ပါတယ်နော်အဲ့ဆိုရင် number 5ကပါလဲone နော်ယောက်ျားလေးတယောက်တည်းကိုပြောရမှာနော်ယောက်ျားလေးအများကြီးပဲမိန်းကလေးဆိုလို့ရှိရင်မိန်းကလေးအများကြီးပဲရှိနော်အဲ့တော့ဒါ one girl နော်ဒီအိမ်မှာရှိတဲ့ဖေဖေတွေမမေတွေဖိုးဖိုးတွေဖွားဖွားတွေနော်တည်တဲ့တူတွေဆိုလို့ရှိရင်အကုန်လုံးဒါတွေကလူတွေပဲနော်အဲ့တော့လူတွေရဲ့နာမည်တွေပေါ့အလုပ်ကိုင်းနာမည်တွေပေါ့နော်မိသားစုဝင်နေပေါ့ဒါတွေဆိုလို့ရှိရင်လူတွေပဲနော်ဒီတော့လူတွေပါတယ်တိတဲ့ဟာတွေအကုန်လုံးခြာရေးနော်ခြာရေးဆိုလို့ရှိရင်ဒါပါကဘယ်နှလုံးတိတာတမီးကဘယ်နှလုံးတိတာအဲ့လိုမျိုးတွေကဟိုကပြန်ပြီးတော့စစ်ပြီးနော်ဒါဆိုလို့ရှိရင်အများကြီးရှိတယ်နော်ကဲ number 1ကじゃ names of the people ပြီးသွားပြီဆိုတော့နောက်ထပ်ဘာလေးလာမလဲမသားမီးလို့ထင် names of nouns တွေမှာဆို၄မျိုးရှိတယ်မလား names of the people names of the animals names of the things names of the places ကဲအဲ့တော့ people ပြီးသွားပြီဆိုတော့နောက်ထပ်ဘာလာ things လား places လားဘာလေးလာမလဲ animals စဉ်းစားကြည့်လိုက်အဲ့ဆိုရင်ဒီချက်ကပြပေးမယ်1 2 3 here we go oh what are these ဘာလေးတွေလုံးရှင်ဒါ animals လေးတွေပါရှင်ဘာ animals လေးတွေလဲထောက်ပြီးတော့ပြောကြည့်ပါအောင်ဒါလေးကဘာကောင်းလေးတော့ what animal is it ဘာ animal လေးလဲ cat နော်ကြောင်လေးပါဒါဆိုလို့ရှိရင်ရော what animal is it အဲ့လေးကကြတော့ dog ခွေးလေးပေါ့ဒါဆိုလို့ရှိရင်ရော what animal is it fish ဟုတ်တယ်နော်ကဲဒီမှာကရောသူကရောဗာလေးလဲ rabbit နော် rabbit ယုံလေးနော်ပြီးရင်ဒီမှာသူ့ကိုကြတော့ elephant နော် elephant စင်လေးပေါ့ဒီဟာကကြတော့ gorilla နော် gorilla ဒါပေမဲ့သူ့ကိုကြတော့လေဒီမှာ gorilla လို့မဟုတ်သူ့ကြတော့ဘယ်လိုခေါ်မလဲဆိုရင်ရှင် ape နော်အဲ့ဒါကြတော့ new words နေဖြစ်သွားတော့နော်မချစ်သူဒီဟာလေးရတယ်အတန်းထဲမှာဆိုဒီဟာသူ့ရဲ့ကျောင်းသားတွေပေါ့နော်ကွက်လက်ဖြည့်ခိုင်းတယ်နော်အခုဒီမှာကတစ်ချက်ကကိုယ်တိုင်ပဲကွက်လက်ဖြည့်လိုက်နော်ကြောင်လေးဆိုလို့ရှိရင်ခြေတို့ဘယ်လိုစလုံးပေါင်းလဲ cat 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 နော်ကိုယ်တိုင်လည်းလိုက်ပေါင်းကြည့်နော် dog ဆိုလို့ရှိရင် dog dog ငါးလေးဆိုလို့ရှိရင် fish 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 နော်ဒါဆိုလို့ရှိရင် number 4လေးက rabbit ဆိုလို့ရှိရင် rabbit rabbit ဒီမှာ number 5လေးကပါလေးလဲ elephant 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 နော်ဒါဆိုလို့ရှိရင် number 6လေးကပါလေးလဲ ape ဆိုတော့ခါကြတော့ဒီလိုဒီမှာအလေကစလုံးလေးကဘာလေးဖြစ်မလဲစဉ်းစားကြည့်နော်အဖြေလေးပြပေးမယ် p နော် ape နော်ဒီကိုကောင်းလာပေါ့နော်အဲ့တော့ရသွားပြီနော်ရသွားပြီဆိုလို့ရှိရင်ဒီချက်တော့နောက်တစ်ခုဆက်တော့မယ်names of the animals တွေဒါတွေချင်းပဲမဟုတ်ဘူးနော်တခြားတဲ့ animals တွေလည်းအများကြီးရှိသေးတယ်နော်ဒါလေးကဒီနေ့ lesson လေးမှာပါတဲ့ဟာလေးကိုထုတ်ပြပြီနော်ဒါဆိုရင် names of the animals တွေကပါလေနောက်တစ်ခေါက်တော့ပြောကြည့်မယ်နော် cat dog fish rabbit elephant ape one more time နောက်တစ်ခေါက်ပြန်ပြောကြည့်နော် cat dog fish rabbit elephant ape okay အဲ့ဆိုလို့ရှိရင် animals ပြီးသွားရင် names of the people names of the animals ဒါဆိုလို့ရှိရင်နောက်ထပ်တစ်ခုကဘာလာမလဲ things လာမလား places လားဘာလေးလာမလို့ထင်စဉ်းစားကြည့်နော်အဖြေလေးကိုပြပါမယ်1 2 3 here we go အိုးအဲ့ဒါဘာလေးတွေတော့ဘာလေးတွေပါလဲရှင်နော်ဒီမှာဒါဆိုလို့ရှိရင်ကလေးလေးတွေကဘယ်မှာကစားနေရလဲကစားကွင်းမှာပဲနော်ကစားကွင်းကို English လို့ပြောလို့ပြောလဲ playground နော် playground
ကဲဒီမှာကရောဒီမှာ SCHOOL school လေဆိုတဲ့အခါကျတော့ကျောင်းနော်ကျောင်းကဲဒီမှာအိမ်လေးလည်းရှိတယ်အိမ်လေးရဲ့ရှိမှာပန်းပင်လေးတွေလည်းရှိတယ်ဆိုတဲ့အခါကျတော့ဒါလေးကပါလဲပန်းခြံလို့ခေါ်မှာအိမ်ထဲမှာရှိတဲ့ဥယျာဉ်လို့ခေါ်မှာဥယျာဉ်လေးပေါ့နော်အသေးလေးဆိုတဲ့အခါကျတော့ဘယ်လိုခေါ်လဲ garden နော် garden ကဲဒါဆိုလို့ရှိရင်ဒီမှာလူတွေကလည်းအများကြီးပဲပန်းပင်တွေလည်းရှိတယ်ကစားလို့ရတယ်လမ်းလျှောက်လို့လည်းရတယ်အဲ့နေရာလေးကပါလေးတော့ဒါလေးကကြတော့ park ပန်းခြံနော် park ကဲဒီမှာ we live in this နော်အဲ့ညာလေးကနေလေအဲ့ဒီကဘာလေးဖြစ်မလဲအဲ့ဒီကကြတော့အိမ်လေးပေါ့နော်အိမ်ကို English လို့ဘယ်လိုခေါ်မလဲ house နော်ကဲဒီမှာတရုတ်ပုံကြောင်းကြီးရောတရုတ်ပုံကြောင်းမှမဟုတ်နော်တခြားတရမျိုးဖုန်းကြီးတွေဆိုလို့ရှိရင်ဖုန်းကြီးကြောင်းနော်အဲ့လိုကြောင်းနေပါခေါ်နော်တရုတ်ပုံကြောင်းဖုန်းကြီးကြောင်းနော်အဲ့ဆိုလို့ရှိရင်တို့ကြတော့ temple နော် temple ကဲဒါဆိုရင်နာမည်လေးတွေသိသွားပြီဆိုရင်တော့တခြားကမေးခွန်းလေးကိုမေးကြည့်တဲ့အခါမှာဆိုလို့ရှိရင်တသားမျိုးကဘယ်နေရာလေးဖြစ်မလဲဆိုတော့ကိုစဉ်းစားကြည့်လိုက်နော်စဉ်းစားကြည့်ပြီးသွားပြီမှန်တယ်ဆိုလို့ရှိရင်တမှတ်ရပါနော်အဲ့ဆိုလို့ရှိရင်အဖြေလေးကိုစဉ်းစားကြည့်နော်ချက်မေးခွန်းလေးမေးပါ Where can you play everybody where can you play တသားမျိုးဘယ်မှာဆော့လို့ရဒီမှာခလေးလေးတွေဆော့နေအဲ့နေရာလေးကိုဘယ်လိုခေါ်လဲဒါလေးဆိုရင် playground နော် playground okay အဲ့ဆိုရင် number 2မေးခွန်းလေးကိုဆက်မေးပေးမယ် Where can you see flowers and plants နော်ပန်းပင်လေးတွေပန်းပွင့်လေးတွေအဲ့ဆိုလို့ရှိရင်ဘယ်မှာတွေ့ရမလဲရှင်နေရာတော့2နေရာရှိတယ်ပေါ့နော်စဉ်းစားကြည့်ပေါ့နော်ဒါဆိုလို့ရှိရင်ပန်းပင်လေးတွေတွေ့ရတယ်သစ်ပင်လေးတွေတွေ့ရတယ်အဲ့နေရာကဘယ်မှာလဲ Where can you see flowers and plants အဲ့လိုမသိဘူးဆိုလို့ရှိရင်ဒီချက်ကကြော်ထားပေးတယ်ဘာလို့လဲဆိုတော့နေရာ2နေရာရှိတယ်ဂါးတန်းမှာလည်းတွေ့တယ် park ပန်းခြံမှာလည်းတွေ့ဟုတ်တယ်အဲ့တော့ဒါလေးကိုခဏထားခဲ့တယ်ကဲ number 3လေးက what place do we live in စဉ်းစားကြည့်ပါဦးတော်တော်မျိုးဘယ်မှာနေကြပါလဲကျောင်းမှာလားအိမ်မှာလားအိမ်မှာနော်အိမ်မှာနေတယ်ဆိုရင် house နော်အိမ်မှာနေပါတယ်ညso number 4ကကြတော့where can you see teachers and students တော်တော်မျိုးဆရာကြီးဆရာမတွေနဲ့ကျောင်းသားလေးတွေညမှာတွေ့ရကျောင်းမှာတွေ့ရတာပေါ့နော်ကျောင်းဆိုတော့ school နော် number 5လေးကဘာလေးလဲဆိုရင် where can you go for a walk and ride a bike နော်ကဲဒါဆိုလို့ရှိရင်ဒီချက်တို့ကလမ်းလျှောက်လို့လည်းရတယ်စပိန်သွားစီးလို့လည်းရတယ်အဲ့တော့မမသွားပြီးတော့လုပ်လို့ရတယ်ဒါဆိုလို့ရှိရင်ခုနကဒီမှာဒါလေးကကြအိမ်နဲ့တွဲလျက်ရှိတဲ့နေရာလေအဲ့ကြတော့ garden အခုကကြစပိန်နဲ့သွားစီးလို့ရတယ်လမ်းနဲ့သွားလျှောက်လို့ရတယ်ဆိုတဲ့အခါကျတော့နေရာလေးဖြစ်မယ် park အန်းကျန်နော်ဟုတ်ဒါဆိုရင် number 6လေးကဘာလေးလာမယ် where can you ဒီမှာဒီမှာသူကျလေးခဲ့တာနော် where can you see monks နော် see ကြ okay so where can you see monks ဆိုတာကကြဘုန်းကြီးတွေဘုန်းကြီးတွေပါလို့ဒီမှာတွေ့ရမယ်ဘုန်းကြီးကျောင်းမှာပေါ့နော်ဘုန်းကြီးကျောင်းမှာဆိုတဲ့အခါကျတော့ဘယ်နေရာလေးရှိလဲ temple ရတော့ပါပြီရှင်နော်အကုန်လုံး join ပြီးတော့no တခုကြံခဲ့တယ် number 2လေးက where can you see flowers and plants သစ်ပင်လေးတွေပန်းပင်လေးတွေဘယ်နားမှာတွေ့လဲ garden နော်ဥယျာဉ်လေးမှာတွေ့တယ်ရပြီနော်အဲ့ဆိုလို့ရှိရင်နေရာလေး6နေရာသိသွားပါပြီရှင်ဆိုတဲ့အခါကျတော့နောက်ထပ် slide လေးတစ်ခုသွားမယ်ဒါဆိုရင် names of the places ကဘာလေးတွေလဲ number 1က temple လိုက်ပြောကြည့်နော်ကျောင်းဆိုလို့ရှိရင် school number 3ကကစားကွင်း playground number 4ကကြတော့အိမ်ဆိုတော့ house number 5ကကြတော့ပန်းခြံနော်ပန်းခြံဆိုလို့ရှိရင် park
နော်ပြီးသွားပြီဆိုလို့ရှိရင်ဥယျာဉ်ပေါ့နော်အိမ်ထဲမှာရှိတဲ့ပန်းခြံသေးသေးလေးဆိုရင် garden လို့ရမယ်နော်အဲဆိုလို့ရှိရင်ဒါက names of the places နော်နေရာလေးဒါဆိုရင်ဒီချက်ခုနပြောခဲ့တာက names of the people names of the animals names of the places အဲနောက်ဆုံးတစ်ခုကဘာလေးဖြစ်မလဲnames of the things ကဲ names of the things ဒီမှာဒီချက်ကမပြောထားဘူးဒီချက်ပညာမှာရှိတဲ့ဥစ္စာတွေကိုဒီချက်က mind mapping နဲ့ရေးပေးမယ်ဒါသမီးတို့ကလည်းစာအုပ်ထဲမှာအဲ့လိုမျိုးလေးဆွဲပြီးတော့လိုက်ပြီးတော့ချကြည့်ကြည့်ဒီမှာဆိုဒီချက် clock နော်ဟိုဟာတိမ်ပုံစံလေးဆွဲတာအဲ့တော့သမီးကဘယ်လိုလေးဆွဲမလဲဆွဲခြင်းတယ်လို့ဆွဲလိုက်နော်စာအုပ်ထဲမှာဆိုရင်ရှင်ပတ်တာလေးပေါ့နော်ပန်းသီးပုံလေးဆွဲကြိုက်တယ်လို့ဆွဲပပင်ပေါ်မှာပန်းသီးတွေလိုက်ချိတ်ပြီးတော့အဲ့လိုမျိုးဆွဲပြီးတော့ရေးလည်းလှလေးဖြစ်တယ်ပေါ့နော်အဲ့တော့ names of the things အရာဝတ္ထုတွေကတစ်ချက်နာမှာဆိုလို့ရှင်ပါရှိတယ်ပုံရှိပါရှင်နော်ဖုန်းနောက်ထပ်တစ်ချက်နာမှာပါရှိတယ် fan ဘောပင်တွေလည်းရှိတယ်ပြီးသွားပြီဆိုရင်အရှိမ TV ကြီးလည်းရှိပါတယ်ရှင်နော်ပြီးသွားပြီဆိုလို့ရှိရင်နောက်ထပ်ပါရှိသေးလဲဆိုတော့ဘူးလေးလည်းရှိတယ် box နော်ပြီးရင်နောက်ထပ်ပါရှိသေးလဲဆိုတဲ့အခါကျတော့ကွန်ပျူတာလို့ပဲပြောတာနော် laptop ဆိုလို့ရှိရင်ပြောတာဆိုကွန်ပျူတာနော်ကွန်ပျူတာလည်းရှိတယ်ပြီးရင်နောက်ထပ်ပါရှိသေးလဲနောက်ထပ်ကဒီနားမှာသတင်းပေါက်ရှိတယ် window နော် window လည်းရှိတယ်နောက်ထပ်ခုပတ်နားမှာဆိုလို့ရှိရင်မြင်ရမှာမဟုတ်ဘူးဒီတော့အနောက်ကဟာကိုပြအနောက်က sofa နော် sofa ရှိတယ်အဲ့ဒါကတစ်ချက်နားမှာရှိတဲ့ဟာတွေပထမမျိုးမှာကတော့ဘာလေးတွေရှိလဲရှိတာလေးတွေကိုပြောရေးနော်ဒါစာထဲမှာရေးလိုက်ဒါဆိုလို့ရှိရင် names of the things ဘာလေးတွေလဲဆိုတော့ဟိုဒီမှာပါဆိုပြောလို့ရပါတယ်ရှင်နော်အဲ့ဆိုလို့ရှိရင်ဒါလေးကကြတော့အခန်းထဲမှာဆိုလို့ရှိရင်ဒီချက်စာတင်တဲ့အခန်းထဲမှာဆိုရင်ကျောင်းသားတွေကိုတစ်ခုချင်းစီလိုက်ရေးခိုင်းနော်အဲ့တော့အခုကတော့ဒါစခွင့်ကိုကြည့်နေမှာဆိုတဲ့အခါကျတော့အပြင်ရတူဘူးဆိုလို့ရှိရင်တကမျိုးကတွေးစာအုပ်လေးကိုယူလိုက်ဒါလေးကိုတွေ့ပြီးဆိုတာနဲ့ချယူလိုက်ပေါ့နော်ဒါဆိုရင်ပလာလေးဖြစ်တယ်အဲ့တော့ names of the things လေးတွေကဘာလေးတွေလဲ names of the things လေးတွေက number 1 books fruits အသီးလေးနော်အသီးလေးnumber 3က chair ဟောဒီမှာ chair ထိုင်ပါမယ်နော် number 4က telephone နော်ဒီမှာပါ telephone number 5လေးက apple နော် apple number 6က burgers နော်ဒီမှာ burgers hamburger ပေါ့ကွာနော်အဲ့တော့ပြန်ပြီးတော့ပြပြပေးမယ် number 1က books fruits chair telephone apple burgers ဒီချက်ကနောက်တစ်ခေါက်ထပ်ပြောပြန်ဘာလို့လဲဆိုတော့တော်တော်များစက်ခွင်းလေးကိုကြည့်နေတယ် like ပြီးတော့လက်ခွင်းလေးနဲ့ like ထောက်ကြည့်စက်ခွင်းလေးမှာချက်ပြောလိုက်တဲ့စကလုံးလေးကပါလေးလဲဆိုတော့ like ထောက်ကြည့်နော်အဲ့ဆိုလို့ရှိရင် number 3 chair number 5က apple number 1က books မှန်လားမြန်ထောက်နော် number 4က telephone number 6က burgers number 2က fruits ရသွားပြီနော်အဲ့ဆိုလို့ရှိရင်ကျတော့နောက်ထပ်တစ်ခုသွားမယ်နော်နောက်ထပ်တစ်ခုကဒါ exercise လေးရောက်သွားပြီအဲ့တော့ exercise မလုပ်ခင်ကျတော့ပြန်ပြီးတော့ပြောကြည့်မယ်ကျတော့ဒီနေ့လေ့လာတာက nouns နော်ဗာလေးလေ့လာတာလဲ nouns တွေကပါလေ names of the people animals things နော်ပြီးရင် places နေရာနော်အဲ့တော့ဒါလေးတွေကိုဒီမှာနော်ခုနလည်းပြောခဲ့ပြီးသွားပြီဆိုတော့ဒီမှာမလုပ်ရမယ်ဆိုလို့ရှိရင်ကြည့်မယ်နော် underline the nouns in the sentences စာကြောင်းထဲမှာရှိတဲ့ nouns တွေကိုငင်းကြောင်းတားပေးပါတဲ့ဆိုတဲ့အခါကျတော့ချက်ဖက်ပြပေးမယ် The cat is sleeping the cat is sleeping အဲ့တော့ဒီမှာဆိုလို့ရှိရင် people လူပါလား animals ပါလား animals ပါတယ်နော်အဲ့တော့ဘယ်ဟာလေးက animals လဲ cat cat ဒီမိတာလားဒီမှာနောက်ထပ်နှလုံးကြံသေးတယ်သူတို့ကရော is နဲ့ sleeping ကရော
people လားမဟုတ်ဘူး animals လားမဟုတ်ဘူး things လားမဟုတ်ဘူးเนาะတိတ်ဆက်လည်းမဟုတ်ဘူးအဲ့တော့တားစရာမလိုဘူးเนาะဒီတော့ number 2လေးကိုဆက်ဖတ်ပြပေး The boy is playing The boy is playing မောင်ကြီးကစားနေတဲ့ဆိုတဲ့အခါကျတော့ဒီစာကြောင်းမှာရောလူပါလား animals ပါလား things ပါလား places ပါဒါဥပမာဖြည့်ကြည့်လိုက်နော် teacher အဖြေပြပေးပါမယ် boy နော်ကောင်လေးပါကောင်လေးကလူနော်ကဲ number 3လေးကရော she is the apple she is the apple ဆိုတဲ့အခါကျတော့ဒီမှာဆိုရင် she လူလား animals လား things လား places ဟုတ်ဘူးနော်သူက name of the people လူတွေရဲ့နာမည်တိရစ္ဆာန်တွေရဲ့နာမည်အရာဝတ္ထုတွေရဲ့နာမည်နေရာတွေရဲ့နာမည်အဲ့ဒါတွေမှတားပြရမယ်နော် eat ဆိုတာစားသည်နော်သူမစားလိုက်တယ် apple ပန်းသီးလေးကိုစားလိုက်တယ်ဆိုတဲ့အခါကျပန်းသီးရပါလေတော့ပန်းသီးရအရာဝတ္ထုလေးနော်အဲ့တော့ညီညောင်းလေးတားလိုက် number 4က they read books they read books သူကစောက်တီဖတ်နေကြတယ်တဲ့အဲ့တော့ဘယ်ဟာလေးက nouns လေးဖြစ်မလဲဒီမှာနော်စာကြောင်းကိုပြန်ပြီးတော့တစ်ခုချင်းလိုက်စစ်ကြည့်ဘယ်ဟာက nouns လဲဆိုကဲစစ်လို့ရပြီးသွားပြီဆိုရင်အဖြေလေးတိုက်မယ် number 4က nouns လေးက books okay မှန်လား number 5ကကြတော့ we go to school ကျွန်တော်တို့ကကျောင်းကိုသွားပါတယ်ဆိုတဲ့အခါကျတော့ဒီစာကြောင်းမှာပေါ့လူပါလားတိရစ္ဆာန်ပါလားအရာဝတ္ထုပါလားနေရာတွေပါလားနေရာလေးပါတယ်အဖြေလေးကတော့ school เนาะကျောင်းလေးပါဒီ number 6နောက်ဆုံးတစ်ခုက Mr. Chan is teaching เนาะ Mr. Chan is teaching Mr. Chan ဆိုတဲ့လူကစာသင်နေပါတယ်တဲ့ဆိုတဲ့အခါကျတော့ဒီစာကြောင်းမှာရောဘယ်သူပါလဲ Mr. Chan ဆိုတော့လူပေါ့နော်လူမှန်ပါလားရှင်အခန်းထဲမှာဆိုရင်လည်းကြာတို့ကျောင်းသားတွေလိုက်တော့မြင်းတောက်ခိုင်းတယ်ဘယ်သူဝင်မြင်းသားလဲပေါ့နော်အဲ့လိုအဲ့တော့တတမီးတို့ရောအကုန်လုံးမှန်လားနော်ဒါဆိုလို့ရှိရင်ဆရာတို့စာကြောင်းအသက်တွေဒီချိန်ထပ်လုပ်ကြည့်နော်တတမီးကလည်းပြင်မှာနားထောင်နေနေကြည့်နေနေစာကြောင်းအသက်တွေလုပ်ကြည့်မခတ်ဘူးနော်ဒီမှာဆိုလို့ရှိရင် the cat is sleeping ကြောင်လေးကအိတ်နေတယ်တဲ့အဲ့တော့ကြောင်လေးနေရာမှာခုန animals လေးတွေကအများကြီးပဲပြောခဲ့ကြတယ်ဟုတ်အဲ့တော့ဒီချက်က elephants နော်စင်ကြီးကအိတ်နေတယ်အဲ့လိုပြောမယ်ဆိုရင် the elephant is sleeping နော် the elephant is sleeping နော်အဲ့ဒီအနေနဲ့တွေ့ရဆိုလို့သူ့ကြဘယ်လို့အတန်တော့ the လို့ခေါ်နော် the elephant is sleeping နော်ဒါဆိုလို့ရှိရင်တတမျိုးကလည်းဒီနေရာလေးမှာပုံပါနေကိုတခြားတိရစ္ဆာန်နာမည်လေးထည့်လိုက်နော်number 2လေးက the boy is playing ဒါလူလေးဆိုတဲ့အခါကျတော့တခြားဘဒုလေးကိုထည့်လို့ရပညာချင်းတွေလည်းထည့်လို့ရတယ်မိန်းကလေးလည်းထည့်လို့ရတယ်ကျောင်းသားလည်းထည့်လို့ရတယ်ဆရာမလည်းထည့်လို့ရတယ်ကြိုက်တာထည့်နော်ဆရာကြတော့ဒီမှာဒီချက်ရဲ့ညီမလေးလို့လည်းပြောလိုက်တော့နော် my sister is playing ငါညီမလေးကစောင့်နေတယ်ဒီလိုမျိုးပေါ့နော်number 3လေးက she is the apple ဒါကြတော့အရာဝတ္ထုတွေအသီးလေးတွေနော်မုတ်ကလေးတွေခုနလည်းဘာကလည်းပါတယ်နော်ပြီးရင်အသီးလေးတွေကလည်းအများကြီးပဲသိလို့ဆိုရင်သိတဲ့ဟာလေးကိုပြောလိုက်ပေါ့နော် she is ဘာစားလို့ရအဲ့ဆိုရင်ဒီချက်က she is the banana အပြောတိစားတယ်နော်အဲ့ပြောတိစားလိုက်တယ်ပြီးရင် number 4 they read books သူတို့ကစာအုပ်တွေဖတ်ကြတယ်စာအုပ်နေရာမှာဆိုလို့ရှိရင်ခြေတို့ကဗာလေးထည့်ပေးလို့ရတယ်ပုံမြင်နော်ပုံမြင်နေဖတ်တယ်ဆိုရင် stories နော်ပုံမြင်နေအဲ့ဆိုလို့ရှိရင်စာကြောင်းနေဆိုလို့ရှိရင်ကြတော့ sentences စာကြောင်းနေဖတ်တယ်ပုံမြင်နေဖတ်တယ်နောက်ထပ်ဗာလေးဖတ်လို့ရသေးလဲmagazine နော် magazine
magazine တွေဖတ်တယ်နော်ပြီးလို့ရှိရင်သတင်းတွေဖတ်တယ် news နော်အားတွေပြောလို့ရတယ်အဲ့တော့ they read stories နော်တသားမျိုးတို့ကလည်းကိုကြိုက်တဲ့ဟာလေးနဲ့ပြောင်းပြောကြည့်နော် number 5လေးကကြတော့ we go to school ကျွန်တော်တို့ကကျောင်းကိုသွားပါတယ်ဆိုတဲ့အခါကျတော့ဒီကျောင်းနေရာလေးမှာခုနကနေရာတွေဆိုလို့ရှိရင်အများကြီးပဲပြောခဲ့နော်ဘာတွေပြောခဲ့လဲပန်းဖို့ရင်းပါတယ်နော်ကစားခွင့်ပြီးတော့ပြီးသွားပြီဆိုလို့ရှိရင်ပန်းချံ park နော် park ပြီးရင်နောက်ထပ်ပါရှိသေးတယ်ဖယားကြောင့်နော် temple နော် temple ပြီးသွားပြီဆိုလို့ရှိရင်နောက်ထပ်ပါရှိသေးလဲကျောင်းပြီးသွားပြီနော်အိမ် house ပြီးရုပ်ရှင်ရုံပြောချင်တယ်ဆိုရင်ဒီမှာပြောလိုက် cinema နော်ပြီးသွားပြီဆိုလို့ရှိရင် shopping mall တွေသွားတယ်နော်အဲ့လိုပြောအဲ့တော့ကြိုက်တာလေးကိုတစ်ခုထည့်ပြောလိုက်တော့နော် we go to ဘယ်သွားခြေက shopping mall ပဲသွားလိုက်တော့နော် we go to the shopping mall ကျွန်တော်တို့ကတော့ shopping mall သွားပါတယ်ညာနော်ကြိုက်တဲ့စီကိုသွားနော်ဒီမှာ school မို့လို့ we go to school ကျန်တဲ့ဟာတွေကြတော့ဂေလေးထည့်လိုက်နော် we go to the garden we go to the playground အဲ့လိုပြောနော်ပြီးရင် Mr. Chan is teaching Mr. Chan is teaching ဘယ်သူစာသင်နေလဲစာသင်နေတဲ့သူတယောက်ယောက်ကိုနာမည်လေးထည့်လိုက်နော်ဒါမှမဟုတ်ရှင်လည်းမိမိစာသင်နေတယ်ဆိုလို့ရှိရင်လည်း my mom is teaching နော်မိမိစာသင်နေတယ်ပြီးရင် teacher is teaching ဆရာမကစာသင်နေတယ်ဒါလည်းအဲ့လိုမျိုးပြောလို့ရနော်ဒါဆိုလို့ရှိရင် teacher တို့ကဒီနေ့တော့ဒီလောက်ပါပဲရှင်းအရင်ကြပါပြီနော်ဆိုတဲ့အခါကျတော့နောက်နေ့ဒီနောက်တစ်ပတ်နောက်နေ့မှာတော့မရှိသေးဘူးပေါ့နော်နောက်တစ်ပတ်တစ်ပတ်တစ်ခါပေါ့နော်လေ့လာကြပါမယ်ရှင်ဒီနေ့တော့ကတော့ noun လေးပဲဖြစ်ပါတယ်ကျေးဇူးများတင်ပါတယ်ရှင်ဘိုင်ဘိုင်နော်